မင်္ဂလာပါခင်ဗျာစစ်ဘေးရဲ့မဆုံးနိုင်သောဒုက္ခတွေမြင်ရတဲ့မြန်မာနေဦးခရိုနီကယ်ဂျွန်လ15မြင်ကွင်းမုံမခဆောင်းပါးကိုစတင်ဖတ်ကြားတင်ပြပေးပါရမယ်နေ့စဉ်သတင်းတွေမှာတွေ့နေကြအကြောင်းအရာတွေကတော့စစ်ဘေးရှောင်ဒုက္ခသည်တွေအစားအသောက်နဲ့ဆေးဝါးပြက်လက်နေဆိုတဲ့အကြောင်းအရာစစ်ဘေးရှောင်ဒုက္ခသည်တွေထပ်မံတိုးလာနေတဲ့သတင်းလမ်းတွေပိတ်ဆို့ထားတာကြောင့်သို့မဟုတ်ဤတဲ့လမ်းတားတဲ့လမ်းကသွားခွင့်မရှိလို့ကိုယ့်ပတ်ပြီးဆိုးတဲ့လမ်းသွားလာရခက်ခဲတဲ့လမ်းကနေဖြတ်တန်းတည်ဆောင်ကြရလို့စံစိန်နှုန်း73စီစိန်နှုန်းတွေမတန်တဆဖြစ်နေပြီးသတင်းမျိုးရွာတွေကိုစစ်ရွေးရွယ်ချက်နဲ့ပိတ်ဆို့ထားလို့ရိတ်ခါမရှိတဲ့လောက်ပြက်လက်ကုန်ပြီးအငတ်ဘေးနဲ့ကြုံကြိုက်ကြရမယ့်အနေအထားစတဲ့သတင်းတွေကနေ့စဉ်သတင်းတွေရဲ့အကြောင်းအရာတွေဖြစ်နေကြတာတွေ့ရပါတယ်ဒီနေ့သတင်းထဲမှာရခိုင်ပြည်နယ်တန်တွဲမြို့ကစစ်ဘေးဒုက္ခသည်3000ကျော်ဆေးဝါးပြက်လက်နေတဲ့သတင်းဖြစ်ပါတယ်မကြသေးခင်ကသတင်းတပတ်တွေအတွင်းတန်တွဲမြို့အနီးတစ်ဝိုက်ကကြေးရွာတွေငပလီကန်းကျေးအနီးကကြေးရွာတွေမှာတိုက်ပွဲတွေဖြစ်လာခဲ့ပြီးအသက်ဆုံးရှုံးမှုတွေနေအိမ်ပျက်စီးမှုတွေနဲ့အတူဒေသခံတွေတိုက်ပွဲနဲ့လူကင်းရာစီကိုတိမ်းရှောင်ကြရပြီးတဲ့နောက်တိုက်ပွဲချင်းတွေကတရက်တစ်ပတ်မကကြာရှည်လာတဲ့နောက်မှာဆေးဝါးလိုအပ်ချက်တွေကျန်းမာရေးဆောက်ရှောက်မှုတွေလိုအပ်ချက်တွေပေါ်ထွက်လာခဲ့တဲ့အနေအထားလည်းဖြစ်ပါတယ်အခုလိုတန်တွဲကစစ်ဘေးရှောင်နေဆေးဝါးပြက်လက်တဲ့တရင်ကနေစဉ်တွေ့နေကြတရင်ကောင်းစဉ်တွေကတခုလိုဖြစ်နေတာဖြစ်လို့ထူးထူးခြားခြားတရင်တစ်ပုတ်မဟုတ်သလိုတရင်ဖတ်ရှုသူပြိတ္တတွေအနေနဲ့ခန်းစားကြရမယ်ထင်ပါတယ်စစ်ဘေးရှောင်ဒုက္ခသည်တွေအခက်အခဲရှိတယ်ဆိုတဲ့တရင်ကနေစဉ်ဖြစ်နေကြအဖြစ်ပျက်တွေလို့အများကနားလည်ယူဆလာကြပြီးတရင်ဖတ်ရှုချိန်မှာနှလုံးသားကစာနာခြင်းနဲ့စိတ်မကောင်းဖြစ်ခြင်းတွေခံစားရမှာအမှန်ဖြစ်ပေမဲ့မိမိတို့အနေနဲ့ဘာမှမတတ်နိုင်တော့တဲ့အနေအထားမျိုးလို့အုံနောက်ကတရင်ပို့လာပြီးနောက်တရင်အကြောင်းအရာတစ်ခုကိုစက်ဖတ်ကြတဲ့အနေအထားမျိုးရောက်ရှိလာတာဖြစ်ပါတယ်တရင်ဘက်သူကပြည်မဘက်ကကချင်ပြည်နယ်ဘက်ကရှမ်းပြည်ဘက်ကကရင်ပြည်နယ်အစရှိသဖြင့်ရခိုင်ပြည်နယ်ပြင်ပကဖြစ်နေတဲ့အဆက်အသွယ်အကူအညီပို့ဆောင်ဖို့အတားအဆီအကူအညီအရင်းမြစ်အကန့်အသတ်တွေရှိနေမှာအမှန်ဖြစ်ပြီးအထက်ကနေမြေပြည်နယ်တွေမှာဖြစ်နေတဲ့မိမိတို့နေထိုင်ရာဒေသနဲ့အနီးဆုံးကဖြစ်ရတဲ့အပေါ်အကူအညီလိုအပ်ချက်တွေကိုကူညီနိုင်မှုပထမဦးဆုံးစဉ်းစားကြတဲ့အခြေအနေမျိုးရောက်ရှိနေတာလည်းဖြစ်ပါတယ်အခုလိုတနိုင်ငံလုံးစစ်မှတ်ဖြစ်ပွားခဲ့ခြင်းမရှိရင်အဲ့လိုအချိန်ကာလမျိုးစစ်အာဏာသိမ်းမှုလည်းမရှိဘဲလူမှုအချင်းချင်းကြားလွတ်လွတ်လပ်လပ်ကူညီဖိမမှုလုပ်နိုင်တဲ့အနေအထားမျိုးမှာဆိုခဲ့ရင်တန်တွဲမျိုးကစစ်ဘေးရှောင်နေဆေးဝါးပြက်လက်နေတဲ့အဖြစ်ပြက်ကနိုင်ငံရဲ့အခြားသောဒေသတွေကအကူအညီပေးဖို့လှုံ့ဆော်နိုင်ကြမယ့်အနေအထားဖြစ်ပေမဲ့လက်ရှိအခြေအနေကတော့ဥပိ္ပခမပြုတ်ခြင်းပေမဲ့ပြုတ်ထားရတဲ့အနေအထားမျိုးရောက်နေတယ်ဆိုရင်မှားမယ်မထင်ပါဘူးစစ်ဘေးကြောင့်နေရက်ဆုံးခွာတင်းရှောင်နေကြရသူ၃သန်းကျော်အထိရောက်ရှိလာတဲ့အချိန်နေနိုင်ငံတကာအကူအညီတွေလည်းအကန့်အသတ်နဲ့သာရှိနေသလိုပြည်တွင်းကလူမှုအချင်းချင်းကူညီနိုင်မှုဟာလည်းအကန့်အသတ်ကြီးစွာရှိနေတာဖြစ်ပါတယ်နိုင်ငံတကာအစိုးရနဲ့အဖွဲ့အစည်းတွေအနေနဲ့မြန်မာနိုင်ငံရဲ့စစ်ဘေးရှောင်သူတွေကိုအကူအညီပေးဖို့မှာလည်းလွတ်လပ်စွာကူညီပေးရခွင့်ကိုလည်းစစ်ကောင်စီဘက်ကကန့်သက်ထားသလိုတစ်ဖက်မှာလည်းနိုင်ငံတကာရန်ပုံငွေတွေမြန်မာဒုက္ခသည်ရေးအတွက်လိုအပ်တဲ့ရန်ပုံငွေတွေကလုံလောက်စွာရရှိတဲ့အခြေအနေဟုတ်မနေပါဘူးမြန်မာနိုင်ငံမှာဖြစ်ပွားလာနေတဲ့လက်နက်ကင်တိုက်ပွဲတွေကြောင့်တင်းရှောင်ရတဲ့စစ်ရှောင်တွေကိုကုလသမဂ္ဂဒုက္ခသည်များကူညီရေးအေဂျင်စီတွေကအကူအညီပေးရဖို့ချင်းပြည်နယ်နဲ့ကရင်ပြည်ဒေသတွေမှာ2021ခုနှစ်နှစ်လယ်ပိုင်းလောက်မှာကြိုးပမ်းမှုတွေရှိနေခဲ့ပေမဲ့အာဏာသိမ်းစစ်တပ်ရဲ့ကန့်သတ်မှုတွေရှိနေတဲ့အောက်မှာပေးရတာဖြစ်လို့အနေငယ်သာပေးရနိုင်ခဲ့ပြီးနောက်ပိုင်းမှာကုလသမဂ္ဂအနေနဲ့အကူအညီပေးရတဲ့အကြောင်းတရားနဲ့ပတ်သက်တဲ့ထုတ်ပြန်မှုတွေတိတ်မတွေ့ရတော့ပါဘူးအာဆီယံအနေနဲ့လည်းမူငါးချက်တစ်ချက်ဖြစ်တဲ့လူသားချင်းစာနာမှုအကူအညီပေးရနိုင်ဖို့ပူးပေါင်းဆောင်ရွက်ဖို့ကန့်သတ်မှုမလုပ်ဖို့ဆိုတာချမှတ်ခဲ့ပေမဲ့၃နှစ်ကျော်ကြာသည့်အထိထင်ရှားတဲ့အောင်မြင်မှုတွေမရခဲ့တာတွေ့ရပါတယ်နိုင်ငံတကာအနေနဲ့လည်းမြန်မာအရေးထက်ယူကရိန်းပါလက်စတိုင်းအစ္စရေးအရေးကိစ္စကရှေ့တန်းရောက်နေခဲ့တာကြောင့်မြန်မာနိုင်ငံကစစ်ဘေးရှောင်နေရသူတွေလိုအပ်တဲ့အကူအညီလူသားချင်းစာနာမှုအကူအညီတွေမျှော်လင့်ရသလောက်မရရှိတဲ့အနေအထားလို့ဆိုရင်မှားမယ်မထင်ပါမြန်မာနိုင်ငံကလူမှုအနေနဲ့စစ်ပွဲတွေရဲ့တရားမှုအကျိုးဆက်ဖြစ်တဲ့အသက်ဆုံးရှုံးရတဲ့အဖြစ်နေအိမ်ဆုံးရှုံးရတဲ့အဖြစ်နဲ့အငတ်ဘေးထိခိုက်ဒဏ်ရာရရင်တော့လည်းကောင်းမကျန်းမာဖြစ်ရင်တော့လည်းကောင်းစေဝါကူတာမှုမရရှိတာတွေစတဲ့ဒုက္ခဒုက္ခတွေကိုခါးစည်းခံရတာများလုံးလို့ခန္ဓာရည်တနည်းအားဖြင့်အရေးထူလာကြတဲ့အနေအထားလည်းဖြစ်ပါတယ်မိသားစုဝင်ဆုံးရှုံးတာသို့မဟုတ်စစ်ပွဲတွေဆက်သွင်းခံရတာအိမ်မီးလောင်တာငတ်ပြတ်တာတွေဟာကိုတူးတဲမဟုတ်ပဲအနည်းအနာမှာအဖို့အပေါင်းများစွာနဲ့ခံစားနေကြရတာလည်းဖြစ်ပါတယ်အသက်ရွယ်ကြီးရင်ပြီးမကျန်းမာဖြစ်သူတွေကိုလည်းကြေးရွာကိုအသက်လူပြီးတိမ်းရှောင်နေရချိန်မှာတပါးတဲ့မခေါ်ဆောင်နိုင်ခဲ့ကြပေမဲ့နေအိမ်နဲ့အတူမီးလောင်အသက်ဆုံးရှုံးခဲ့ရတဲ့ရင်းနှင်းစရာအဖြစ်မျိုးတွေများစွာရှိနေတာဖြစ်ပါတယ်ရင်းနှင်းစရာဖြစ်ရတဲ့နာကြီးစရာဖြစ်ရတဲ့တစ်ခုမကတနေရာမကဒေတာတစ်ခုမကဖြစ်ပြနေကြရတာဖြစ်ပါတယ်ဆယ်ကနန်းနဲ့ချီတဲ့အရက်သားတွေအရွယ်မရောက်သေးသူတွေအမျိုးသမီးနဲ့မိန်းကလေးငယ်တွေခုခံတိုက်ခိုက်မှုနဲ့စစ်ပွဲတွေကိုအကြောင်းပြုပြီးတပ်ဖြတ်ခံရတာလေးချောင်းကဘုံကျဲတိုက်ခိုက်မှုမှာအသက်ဆုံးရှုံးရတာရာကနန်းကောင်နေထောင်ကနန်းအထိရောက်ရှိလာပြီးဖြစ်ပါတယ်မှားယွင်းတပ်ဖြတ်တာလက်နက်ကိုင်တပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်ဖြစ်လို့တပ်ဖြတ်ခံရတာအရွယ်မရောက်သေးတဲ့ကလေးငယ်တွေပါလောက်ကျန်တပ်ဖြတ်မှုတွေအတွင်းထိခိုက်ဒိတ်ဆုံးကြရတာသို့မဟုတ်တမင်ရွယ်ပြီးမိသားစုတစုလုံးကိုနှုတ်ပိတ်တပ်ဖြတ်ကြတယ်လေကြီးရွာနဲ့အများအပြားမြို့တွေအထိကြဲကြဲပြက်ပြက်ဖြစ်ပွားနေတာဖြစ်ပါတယ်လူမှုအနေနဲ့ရှင်သန
မှုအခွင့်အလမ်းတဖြစ်ဖြစ်နဲ့နေပါလာနေတာကိုမိမိပတ်ဝန်းကျင်မှာမိမိမျက်စိရှေ့မှာဖြစ်ပျက်နေတဲ့ဖြစ်ပျက်တွေကိုကြည့်ရင်နားလည်သဘောပေါက်လာကြတာဖြစ်ပါတယ်။လက်နက်နဲ့အသက်ဆုံးရှုံးမလားမိလောင်တဲ့အထက်အတူရှုတ်ခံပြီးအသက်ဆုံးရှုံးမလားဖန်စီနှိပ်စက်ခံရရင်အသက်သေးဆုံးမလားတို့ဒီမဟုတ်စားဖို့ရိတ်ခါပြက်လက်ရာကနေအသက်ဆုံးရှုံးသွားမလားဆိုတဲ့ဖြစ်နိုင်ခြေအမျိုးမျိုးကတဦးချင်းစီကိုနီးကပ်လာနေတဲ့အနေအထားရောက်ရှိလာတာဖြစ်ပါတယ်။မြန်မာနိုင်ငံကလူမှုအဖွဲ့မိမိရဲ့ကံကြမ္မာကိုမိမိတို့ရွေးချယ်နိုင်ခွင့်ကလည်းတဖြည်းဖြည်းနှဲပါလာနေပြီးကံကြမ္မာစိုးနဲ့မကြုံရဖို့ရှောင်ရင်တင်ရင်မလွတ်မြောက်နိုင်သူတွေလည်းတစတစများပြားလာနေတာဖြစ်ပါတော့တယ်ခင်ဗျာ။